အားလုံးပဲမင်္ဂလာပါလို့ထပ်ပြီးတော့နှုတ်ဆက်ပါရစေ။ဒီရဲ့ဆင်တိုင်းဟာဘုရားရှင်ရဲ့ကောင်းမြတ်မှုနဲ့ကျွန်တော်တို့နေရာရဲ့ကျေးဇူးတော်မှာတပါအခြားဘုံမင်္ဂလာအကျွန်ုပ်၌မရှိပါဆိုတဲ့ကျွန်တော်ဘုရားရဲ့ကျေးဇူးတော်တသက်ကြောင့်သာဖြစ်တယ်ဆိုတာရှင်းစွာဘုံခံရစေ။ကျွန်တော်ဒီနေ့ရွေးချယ်ထားတဲ့ကြောင်းရည်လေးကိုကျွန်တော်စလိုက်လေးနဲ့ ပြကြပါလေဒီချက်ထားတဲ့ကောင်းစဉ်လေးကတော့စစ်မှန်သောခရစ်တော်၏နောက်လာ၏ဆိုတဲ့အကြောင်းအရာလေးပဲဖြစ်ပါလေ။ရှင်မဘဲခရစ်ဝင်အခန်းကြီး9အငယ်19ကနေ20အထိကျွန်တော်ဒီကနေ့ဝင်နာမှာဖြစ်ပါလေလို့ခဏလောက်ဆုတောင်းရအောင်။ကောင်းမြတ်ဆုံးနေတဲ့ဘုရားကိုရောကိုယ်ကျေးဇူးတင်ပါလေ။သာသမီများ ဒီကျေးတူအထူးတော်ဘုရားရှင်ဖျားချဝတ်ပြတော်ရည်တည်ကိုရှင်ဖျားမြတ်တော်ရည်ဖြစ်စေတော်မူပါသာကျွန်တော်မျိုးဒီကနေ့ဝင်နာမယ်နှုတ်ကပတ်တော်ဟာသာရဲ့အစွာစာအဖြစ်ဟောပြခြင်းမဟုတ်ပဲသာရှင်တော်ဝိညာဉ်တော်ဖျားလွတ်လပ်စွာနှုတ်ကိုယ်တော်ပြလာဖြစ်အတုံးပြတော်မူပါသာယူတော်သူအရောက်စီတိုင်းအသက်တာတွင်လည်းတိဆောက်เสียဖြစ်စေပါမည်ကြောင့်နှုတ်ကပတ်တော်ရဲ့အရှင်ဖြစ်တော်ယေရှုဖျားနာမကိ
တကယ်ကျွန်တော်တို့ရဲ့အဆက်တာမှာအများအရေးကြီးပါလေဒါမှမရလို့ရှိရင်ကျွန်တော်တို့ဟာဒီနည်းအားဖြင့်စစ်မှန်တာမဟုတ်ဘူးဆိုလို့ရှိရင်ကျွန်တော်တို့ကအတူအရာခရစ်တော်ရဲ့နောက်လိုက်ပဲဖြစ်မယ်ဆိုတဲ့အကြောင်းကိုဒီကနေ့နှုတ်ကပတော်ထဲကအကြောင်းအရာလေးနဲ့ဝေငှမှာဖြစ်ပါတယ်ကျွန်တော်တို့သိတဲ့အတိုင်းဒီကျွန်တော်တို့ရဲ့ပတ်ဝန်းကျင်လောကကြီးမှာကြည့်လို့ရှိရင်အတုတွေအများအားကြီးရှိတယ်နော်အခုဆိုရင် online ကနေဒီမှာ brand name လူတိုင်းနှစ်သက်တယ်လူတိုင်းအသုံးပြုရှင်တယ်အဲ့ဒီလိုအရာတွေမှာဒီလိုအတုအပတွေအများကြီးထုတ်လုပ်ရောင်းချတာကိုတွေ့ရပါတယ်ကျွန်တော်တို့ဒီမှာကြည့်မယ်ဆိုလို့ရှိရင်တချို့ဟာဆိုလို့ရှိရင်ဘလောက်များတူပါထားတယ်ဆိုရယ်အစ်စ်နီးပါကောင်းမလဲဆိုတာကိုကျွန်တော်တို့တွေ့ရတယ်ဒါကြောင့်လည်းဒီမှာ sign box ကလေးတစ်ခုကျွန်တော် internet ကနေကူးထားခြင်း new fake watches တဲ့နော်သူကအတုလိုပဲကျွန်တော်တို့ဘာမှပြီးမှကျွန်တော်တို့ရှစ်စေယူဇနာကုန်တိုက်တို့ဘာလို့ဖွင့်နေအချိန်မှာကျွန်တော်တို့ပစ္စည်းတွေရောင်းကြတဲ့နေရာမှာလဲကျွန်တော်တို့ကြည့်တယ်တချို့ဟာကတူပဲဒါပေမဲ့အစ်စ်လိုအစ်စ်နီးပါးကောင်းတဲ့အတွက်သူတို့ကအင်းအစ်စ်ဆိုပြီးတော့ရောင်းကြတယ်ဆိုတာကိုတွေ့ရတယ်ကျွန်တော်လည်းအစ်ထနားမလဲဘူးဘာလဲအင်းအစ်စ်နီးပါးကောင်းတဲ့အင်းလေးဟောဟုတ်လားလို့ကျွန်တော်ဒီမှာဆိုရင်ကြည့်အကလုံးတွေကပြောင်းပြန်ကျွန်တော်ကိုယ်တိုင်လည်းငငယ်1990နောက်ပိုင်းလေးမှာကျွန်တော်တို့ကက်ဆက်တွေစပေါ်လာတော့ကျပါကက်ဆက်ဆိုတော့ Panasonic ရှိရတာဒါပေမဲ့ကျွန်တော်အဲဒီစင်ဂျွန်းစီမှာတွားဝယ်တော့ Panasonic ဒီဘက်ကဈေးသက်သာတယ်ဆိုပြီးဝယ်လိုက်တော့အန်တလုံးအာ Panasonic ဆိုရော A တလုံးပြောင်းနေတဲ့ဟာလေးကိုကျွန်တော်ဝယ်မိတယ်ပြောချင်တာကအတုကြည့်လိုက်လို့ရှိရင်တကယ်အစ်စ်တိုင်းမှာဒါကြောင့်ကျွန်တော်တို့အခုစမ်းစာမှာကြည့်မယ်ဆိုရင်လည်းဒီလိုအတုအယောင်များတဲ့လူစုဟာလေဒီခရိယာနေထဲမှာရှိတယ်ဆိုတဲ့အကြောင်းကလေးကိုဒီကနေ့ဝေငှမှာဖြစ်ပါတယ်အစမသိန်း5လို့ပြောလိုက်ရင်ကျွန်တော်တို့အခန်းကြီး19ကဒီ20အထိရွေးချယ်ထားတဲ့သူ့ရဲ့အပေါ်ဘိုင်းလေးကိုကြည့်မယ်ဆိုရင်ဒီအကျမ်းပိုက်ရဲ့နောက်ခံ background ကိုကြည့်လို့ရှိရင်လူတိုင်းသိတဲ့တောင်ပေါ်ဒေသနာကျားတချို့ကလည်းမင်္ဂလာတရားတော်เนาะဘာလို့လဲဆိုရင်စိတ်နှလုံးဖြစ်စင်တော့သူတို့မင်္ဂလာရှိကြ၏စိတ်နှလုံးနှိချတော့သူတို့ဒီမင်္ဂလာရှိကြ၏ဆုံးမချင်းပါရမီကိုစာငတ်ခင်မွတ်တော့သူတို့ဒီမင်္ဂလာရှိကြ၏စသဖြင့်ပေါ့လေမင်္ဂလာတရားတော်တွေကိုသခင်ခရစ်တော်ကပြောပြီးတဲ့နောက်မှာသူကသင်တို့တွေစာဖြစ်ကြ၏နောက်တစ်ခါကျတော့သင်တို့ဒီအလင်းဖြစ်ကြအင်းဆိုရဲတရားဒေသနာဒီကျမ်းပိုက်လေးတို့သူဝေငှပြီးတဲ့အခါမှာကျွန်တော်ဒီကနေ့ဖတ်မယ်အကြောင်းအရာလေး
ရောက်လာပါတယ်ဒါကတော့ကျွန်တော်တစ်ခေါက်ဖတ်ချင်ပါတယ်ငွေ18ကလေ20ထိဖြစ်ပါတယ်ပြည့်ညတိကျအနာဂတိကျများကိုဖြတ်ပယ်ခြင်းကငါလာသည်ဟုမထင်ကြနှင့်ဖြတ်ပယ်ခြင်းကငါလာသည်မဟုတ်ပြည့်စုံစေခြင်းကလာသည်ငါအမှန်ဆိုသည်ကကောင်းကင်နှင့်အမြေကြီးမပြည့်စည်မီတိုင်အောင်ဖြစ်တဲ့တိကျ၌အငယ်ဆုံးသောစာလုံးပြင်းမှုတစ်လုံးမြတ်ပြည့်စုံခြင်းသို့မရောက်မီမပြည့်စည်ရထို့ကြောင့်အကျဉ်းသူသည်အငယ်ဆုံးသောပြညတ်တစ်ခုကိုကိုယ်တိုင်လူချွေသူတပါးတို့အားလဲထို့အတူတူတည်းဤထို့သူသည်ကောင်းကင်နိုင်ငံတော်၌အငယ်ဆုံးသောသူဖြစ်နေမည်အကျဉ်းသူသည်ကိုယ်တိုင်ချီသူတပါးတို့အားတော်အားလဲတူတည်းထို့သူသည်ကောင်းကင်နိုင်ငံတော်၌ကြီးသောသူဖြစ်နေမည်သင်တို့ချင်းသောအချင်းသည်ပါရီရှဲတို့နှင့်ကျမ်းပြည့်ဆရာတို့ချင်းသောအချင်းထက်မလိုမတာလေသင်တို့သည်ကောင်းကင်နိုင်ငံတော်သို့မဝင်ရရှိဟုငါအမှန်ကဆို၏ငါကတော့ဒီရှင်မသေးငါအမှတွေ့ရတဲ့အကြောင်းအရာလေးပဲဖြစ်ပါတယ်အဲ့ဒါကတော့ကျွန်တော်တို့အတ္တတာမှာရှိမယ်ဆိုလို့ရှိရင်ဖိဟာပချင်ဟာဒီ context ပေါ့နော်ဒီတစ်ခုလုံးကိုရှိမယ်ဆိုလို့ရှိရင်ဒီတောင်ပေါ်ဒေသနာပြည့်အကြောင်းကို context တစ်ခုလုံးကိုကြည့်မယ်ဆိုလို့ရှိရင်သူကဘာအကြောင်းကိုပြောနေသလဲဆိုလို့ရှိရင်စစ်မှန်တဲ့ဖြောင်းမှချင်းဆိုတာဘာလဲစစ်မှန်တော့ခရစ်တော်ရဲ့နောက်လိုက်ဆိုတာဘာလဲစစ်မှန်တော့ခရစ်ယာန်တယောက်ရဲ့ဇယိုက်လက္ခဏာတွေဟာဘာ၄လဲဆိုတဲ့အကြောင်းအရာကိုဒီအခန်းကြီးကောင်းပေါ်ဒေသနာကနေပြီးတော့ကျွန်တော်တို့ကိုခြုံငုံပြီးကျွန်တော်တို့ကိုဖော်ပြနေခြင်းလည်းဖြစ်ပါတယ်ဒီကောင်းပေါ်ဒေသနာရဲ့အစုံမှာတဲခုနှစ်မှာ27မှာကြည့်လို့ရှိရင်ဒါကျွန်တော်တို့အကုန်သိပြီးသားဖြစ်ပါတယ်27 22 23မှာသခင်သခင်ဟူငါကိုရှောက်တော်သူတိုင်းကောင်းကင်နိုင်ငံတော်သို့ဝင်ရလိမ့်မည်မဟုတ်ကောင်းကင်ဘုံ၌ရှိတော်မူသောမခမီးတော်ဤအလိုကိုဆောင်းတော်သူသာလည်းဝင်ရလိမ့်မည်ထိုနေ့၌ကသခင်သခင်အကျွန်ုပ်တို့သည်ကိုရောအခွင့်နှင့်ဆုံးမအဝါကပေးပါပြီမဟုတ်လောကိုရောအခွင့်နှင့်နတ်ဆိုးတို့ကိုနှင်ထုတ်ပါပြီမဟုတ်လောကိုရောအခွင့်နှင့်များစွာသောတကူတို့ကိုပြပါပြီမဟုတ်လောဟုအများသောသူတို့သည်ရှောက်ကြလိမ့်မည်ထိုသူရှောက်ကြသောအခါစေလုံးကငါအရှင်းမသိအတ္တမအမှုကိုပြုတော်သူတို့ငါထံမှဖယ်ကြထိုသူတို့အားအတဲ့အလေငါပြောမိရဲ့ဒါကြမှာကြည့်လို့ရှိရင်ကျွန်တော် highlight လေးပြထားအများသောသူတို့ကျွန်တော်တို့အများသောသူတွေမှာကျွန်တော်တို့များပါနေလားကျွန်တော်တို့ခရစ်တော်ကိုမိမိရဲ့ကယ်တင်မရှင်အဖြစ်ကျွန်တော်တို့တကယ်စိတ်ချယုံကြည်မှုရှိပြီလားမဟုတ်လို့ရှိရင်တော့ကျွန်တော်တို့ပြီးဆိုင်ရတဲ့ဟာတွေကများပါလေကျွန်တော်တို့နာယီဟလာဥပမာ Rolex အတုဝယ်လို့ရှိရင်ကျွန်တော်တို့အများဆုံးဟာဒီဝယ်တဲ့ငွေပဲဆုံးသွားမှာဖြစ်ပါလေဒါပေမဲ့ကျွန်တော်တို့ခရစ်တော်ရဲ့စစ်မှန်တဲ့နောက်လိုက်မဟုတ်ဘူးဆိုလို့ရှိရင်တော့ကျွန်တော်တို့အသက်တာဟာထာဝရမှာเนาะတွေးကြည့်လို့ရှိရင်တော်တော်မလွယ်ပါဘူးထာဝရပြည့်ဒီခြင်းကိုဥတည်နေတယ်ဆိုတာကိုဒီနောက်ကပတ်တော်လေးမှာကြည့်ရင်ကျွန်တော်တို့တွေ့ရပါတယ်ဒါကြောင့်ကျွန်တော်တို့ယုံကြည်သူအသက်တာမှာเนาะပေးချာဖြစ်ဖို့လိုတယ်နောက်မှဆိုလို့ရှိရင်ဘုရားသခင်ကဒီနေရာမှာပြောတယ်သင်တို့ကငါအရှင်းမသိအတ္တမအမှုကိုပြုတော်သူတို့ငါထံမှာဖယ်ကြတနည်းအားဖြင့်သူကသခင်ခရစ်တော်ကဘာကိုပြောနေလဲဆိုရင်ကျွန်တော်တို့ကယ်တင်ခြင်းဆုံးရှုံးမဲ့အကြောင်းကိုလည်းပြောခြင်းမဟုတ်ပါဘူးကယ်တင်ခြင်းရကိုမရသေးတယ်ဆိုတဲ့အကြောင်းကိုပြောထားခြင်းဖြစ်ပါလေဒါကြောင့်လည်းသူကဒီအတဲ့အလင်းတဲ့ပြောတယ်ဆိုတာကိုကျွန်တော်တို့ဒီကျမ်းစာမှာတွေ့ရပါတယ်အာနာပါနာနဲ့လည်းမရှိဘူးအဲ့ဒီထိုနေ့ဆိုတဲ့တရားစီရင်ရာနေ့ရောက်လို့ရှိရင်တော့
ကျွန်တော်တို့ဟာဘယ်လိုတူလဲအစ်စ်လားအတူလားဆိုတာကျွန်တော်တို့သိဖို့ရလိုတယ်ဆိုတာကိုကျွန်တော်တို့ပြောလိုပါတယ်နောက်တစ်ချက်ကြည့်မယ်ဆိုလို့ရှိရင်ဒီ calling to အသင်းတော်ကိုရှင်ဘောလူကြီးကဘယ်လိုပြောထားလဲဆိုလို့ရှိရင်ကျွန်တော်ဒီယုံကြည်ခြင်း၌တည်သလောမတည်သလောဟုကိုကိုကိုစစ်ကြောကြလောကိုကိုကိုစုံစမ်းကြလောအစ်စ်မခံနိုင်တော့သူမမှန်လေယေရှုခရစ်ဒီသေလို၌တည်တော်မူသည်ဟုကိုအကြောင်းကိုကိုမတိကြသလောတဲ့ညာကဒီမှာကျွန်တော်တို့ကျမ်းစာတင်နန်းနေမှာလဲခဏခဏဒီဆရာစောဘောက်တို့ဘာလို့ပြောရဲခင်မပါရဲနော် Test yourself examine yourselfနော်ကိုကိုကိုစစ်ကြောပါကိုကိုကိုစုံစမ်းပါနော်သူတပားကိုကျွန်တော်တို့စစ်ကြောဒါတွေသူတပားကိုစုံစမ်းတာတွေထက်ကိုကိုကိုစုံစမ်းဖို့ကအရေးကြီးတယ်ကိုအထက်ကဘာကြီးရှိတယ်လဲအပြင်ကိုထွက်လာတယ်ဒါကြောင့်ကျွန်တော်တို့ယုံကြည်ခြင်းကတကယ်တည်လားမတည်သလားဆိုတာကယေရှုခရစ်တော်ကတော့ပြောနေပြီဒါကြောင့်ကျွန်တော်တို့ဒီကျွန်တော်တို့ဟို testyourself ဆိုတဲ့ကျွန်တော်တို့ရဲ့ကိုကိုကိုစစ်ဆေးဖို့ရအတွက်အရာအရေးကြီးပါလေ။ဘာဖြစ်လို့လဲကျွန်တော်တို့အခုနေထိုင်တဲ့ကဘာကြီးကတဖြည်းဖြည်းနဲ့အချိန်ကြီးကုန်လာတဲ့အတွက်အရေးဆိုးရုပ်တဲ့ကာလထဲကိုဝင်နေပြီ။နောက်ဆုံးသောကာလထဲကိုဝင်နေပြီ။ဒါကြောင့်ကျွန်တော်တို့ရဲ့အသက်တာမှာအမတားမှတနေ့တစ်ထက်တနေ့ပိုနီးလာပြီးဖြစ်တဲ့အတွက်ကျွန်တော်တို့ဒါကိုစင်ကျင်ဖို့ရအတွက်လိုပါတယ်လို့မို့ဆိုရင်တော့ဒီပထင်ခရစ်တော်ရဲ့ညီတော်နော်လောကမှာရှိစဉ်ကညီတော်ဖြစ်တဲ့ယုဒကဘာရေးထားလဲဆိုရအခန်းငယ်၄မှာအဘဲကြောင့်နည်းဟုမူကငါတို့ဖျားသခင်ကျေးဇူးတော်ကိုကိလေသာဤညင်ညူးခြင်းအလုံးကပေါ့လာမြက်တပါးရဲ့အစိုးရတော်မူသောအရှင်ငါတို့သခင်ယေရှုခရစ်ကိုညင်းပယ်လျက်အပြစ်ခံစေခြင်းကရှိကစီရင်မှတ်သားနှင့်သောအတ္တမလူအချို့တို့သည်ပရိယေနှင့်အမှတ်တမဲ့ဝင်ကြပြီကျွန်တော်တို့ကျေးဇူးတရားကိုမှောက်လန်နဲ့ abuse လုပ်တယ်ကျွန်တော်တို့ဖျားသခင်ရဲ့ကျေးဇူးတရားတော်ကိုကျွန်တော်တို့ညှဉ်းညူးခြင်းအလို့ကိုကျွန်တော်တို့ပြန်လိုက်တတ်ကြတယ်ဆိုတာကိုတွေ့ရတယ်တစ်ခါတော့ကကျွန်တော်ကြားပါပြီဖတ်တဲ့သတိခံချက်စာအုပ်ကလေးတစ်ခုရဲ့မှာအမေတယောက်ကသူ့သားကိုပြောတယ်ဘင်းပါဖြစ်လို့ငါတို့တက်တဲ့ဖျားကြောင့်မတက်တော့တာလေလူမီးတဲ့အခါမှာသားကသားကိုသူကပြောတယ်ဘာဖြစ်လို့လဲဆိုတော့မင်းဟာတဲ့အမေကပြောတယ်မင်းဟာခရိယာခရစ်တော်ကမင်းကိုယွေးထားတယ်ဘာဖြစ်လို့မင်းဖြစ်တဲ့ကောင်မလေးနဲ့အတူဒီအိမ်မှာလာနေအတူနေရတာလဲလက်မထပ်သေးပဲနဲ့လို့ပြောတဲ့အခါမှာသူကအမေကတဲ့ခင်လောက်ကြနေပြီတဲ့အခုက27ရာစုတည်းကိုဝင်နေပြီသူဟာခရိယာမယ်ကျွန်တော်လည်းခရိယာမယ်တဲ့ဒါကြောင့်ကျွန်တော်တို့တနေ့ကျရင်ယူမှာပဲဒါကြောင့်ကျွန်တော်တို့အတူနေတာအမေတို့ဖခင်ကြောင့်ကလည်းခင်လောက်ကြနေပြီဒါတွေပဲပြောနေတယ်ကျွန်တော်အဲ့ဒီအကြောင်းကိုမေတ္တာအကြောင်းကိုသာပြောတဲ့တခြားဖခင်ကြောင့်ကိုကျွန်တော်တက်နေပြီဆိုပြောတယ်ဒါကြောင့်ဒါလေးကိုဘာပြန်တွေ့လဲဆိုတော့အမေကတော်တော်လေးစိတ်မကောင်းမှန်းနဲ့"ဩငါသားဟာတရားစစ်ကိုမှောက်လန်တဲ့သားတယောက်ဖြစ်နေပြီ"ဒီနှုတ်ကပတ်တော်ထက်ကျွန်တော်တို့ဒီညာအရာပြည်တင်တဲ့ဖခင်ကြောင့်ကိုပြောင်းသွားပြီဆိုတဲ့အကြောင်းလေးကိုတသက်ခံလာတဲ့အကြောင်းအရာလေးကိုတွေ့ရပါလေ။ဒါကြောင့်ကျွန်တော်တို့ရဲ့အသက်တာမှာကျေးဇူးတော်ကိုမှောက်လန်တဲ့စိတ်မရှိဘူးရတဲ့ကိုယ့်ရဲ့သားသမီးတွေကိုနှုတ်ကပတ်တော်ဒီမှန်သောသမာတရားနှုတ်ကပတ်တော်မှာကျွန်တော်တို့ငယ်သောအရွယ်မှစ၍ပုံသင်မှုပြီးပြီးကျွန်တော်တို့ဒီသခင်ခရစ်တော်ဒီဟူသောအုံမြင့်ပေါ်မှာကျွန်တော်တို့တိဆောက်ပေးတတ်ဖို့ရလိုတယ်ဆိုတဲ့အကြောင်းလေးကိုပြောလိုပါတယ်။ဒါကြောင့်ဒီမှာကြည့်မယ်ဆိုလို့ရှိရင်ဒါတွေဟာအဖြစ်တရားတွေပဲ။ဘုရားသခင်ကဘာလို့ထပ်ပြောထားလဲ warning ပေးထားတယ်မတရားသောသူတို့သည်တဲ့ဘုရားသခင်နိုင်ငံတော်ကိုအမွေမခံရသည်ကိုသင်တို့မသိကြသလောအလောမယူကြနဲ့
มัตตยาโนมีทุ่งในนี้เว้ยตัวจูยกทุกกู้เว้ยตัวจูตัวเมียกูพิมมาตัวจูยกจ้าจีมีทุ่งกูพิวตัวจูทั่วอเมืองกูพิวตัวจูตัวสาวกูโคตัวจูล้อบ้านล้นจูตัวจูเฟย์เฟย์เนี่ยยิ้มมือตัวจูเสียงเก๋เสียงเก๋ตัวจูอันไหนแท้ลุยตัวจูรู้ดีพยายามขี่นายเงาหัวอเมืองมาขายยาจ้าตัวจูเลย เนาะพยาธิที่เจ้าตัวยาจะอัตตะกาตินุรีอัจฉริยะตัวตัวดีทั่วตัวตัวตัวพิจารณาเลยเนี่ยคู่เรื่องที่ชื่ออีนามาเราอาภิลกาวมารูพยาธิที่วิญญาณเราอาภิลกาวเสียเจ้าตั้งเสียงพิมายาตัวยาวจะวิ่งนี่ก็เรื่องตัวเสียงก็เรื่องตัวยุก อะไรเช่นว่าอย่างสุวรรณเช่นนี้มาสิบาร์เลยพัฟฟิลูเลยตัวหาที่มอร์เอ็มมอร์ที่พี่อ่ะโอ้ลุงมวยพ่อพี่มูรีจันนารูอันยาฮีนอตุรุยแคมป์บารีอันยาฮีมาติลูจิวโลเนลูรีติงควายเรลูรีที่อัตเทอยากูดาอัตเทอยากกับพี่ยากูดาสีปุยามเอซ่า อ้าวไอ้ยาสาธิปัญญาไอ้ยาเรามาเป็นมวยเลี้ยงในเรื่องตุเรศีเรื่องด้วยที่ไอ้ยาเรามาเก้าบูมินุไอ้ยีนัวเล่าแค่ละมันเนี่ยคู่ดอกเจ้ารู้ดอกอาเชตัดสินเอาวิญญาณดอกพี่ไอ้พิบินสิจวจิงกูขันยาเรียนอาเชตินุฮะเข้ามาเกิดตุเพียบีสุราโกสิมปอลูจิการีมาวันนิพิธาเจมเชปาร์เร ถ้าเจ้าเจ้าหนูอยากเสด็จตามมาเนาะที่อยากดีฮะบ้ามาหกผู้ที่นี่เป็นแม่อารมณ์ไม่อยู่จานเนี่ยแต่อารมณ์ไม่อยู่จานว่าเนี่ยเจ้าหนูอัตตาตามาที่ไม่สุรุษเนี่ยที่พี่เนี่ยเตียมาตัวลีกัลลิซึมเขาเรียนเนาะเขาอยากเล่าอย่างเขาอยากเล่าไหมเราอัตเตะไปชาเนี่ยที่ไม่สุบาราเตียริมาดีดีไม่อยู่มาดานเล่าไหมพี่เอ็นดานเล่าไหมพี่เอ็นเขาอยากกูเล่าไหม ซาตเฟียดิลีกาลิซินชิดาลูกแต่ช่วยตัวเป็นมูริกาเลยแต่คิงคือตัวกูอยากไปดีแกตินจิงกูอยากไปดีมินูจะอยากลูกอยากเดสุเรอพิทยาคูตัวตัวเป็นวันลูกตัวเลยลูกจ่าเรสุรากูตัวเรียกขามาดีอยากลูเรียใช่แต่เดอยากเรียปอมาตัวลูกก็ลูกไปไล่เดอลูเอลูกไปไล่เดด้วย แต่กูเชื่อบอลูยิ่งดูขึ้นมาเลยที่ลูซี่เลยแต่เจ้าเจ้าหนูฮะถ้าสมัยเนี่ยตมาเตียมาหูบ่าวสมัยเนี่ยเอวุ่นเกลี่ยตียากาโรอัตตาบูเปียงเลยสิในตัวเอวุ่นเกลี่ยตียาสิกาตาสิเจ้าหนูปีลูเย่นั่งลงดาโกที่ปีดอกตะเกียงเป็ดพิจารณาอัตวินนั่งลงดาโกเปียงเลยสิเลย ธรรมะเตียที่สมัยเนี่ยเอวุ่นเกลี่ยเตียมาจากสิยุ่ยอัตตาหาเจ้าเล่มามาหกูสาธิตใจเกตียสุยสาธิตยาใจเนี่ยสาธิตยาเอามาเว้มวยเหลี่ยมสุรากูเจ้าหนูรู้ที่อาวาเร่แต่เจ้าคุณอาเมตเงาบุพยันตัวเมสุยที่เนี่ยดีเจอนาคตที่เจ้าเนี่ยบุพยเปจิงงางาลาดีหูมัดเตียนจานีเพชรเปจิงงางาลาดีมา เขาที่สูงสุดจริงๆล่ะสิที่นั่นก็ตะเคียนคริสต์ก็คุยเรื่องพิจารณาว่าเจนารุตะคาตาลีเจอร์เจนารุที่ไอเดียเรเจนารุสิทธิ์เทมามันสิบุลูบาร์แต่มาห้องเจนเนกาที่พิญญาเตียรีฮะเจนารุมันลูโรบาบูเปรตเปรตไล่ผู้เบ้มาหอบเอาตะเคียนคริสต์ก็ตู้ที่ล็อกกัดตัวจ้าละจีฮะที่ ที่เนี่ยเตียรีกูพี่สูงสีกูลาลาเวแต่มาห้องจะมาคริสต์กูชาลูมาตุยบูสุยเจ้าหนูแต่มาห้องจะพันนี่เลยฮาริกาแต่แค่น้าเลยมาหมู่บ่าวที่เตียรีก็แต่มาห้องอ่ะป่วยเนาะเออนิ่งพี่นี่เลยเตียรีอากงน้องฮะผู้ตะขินคริสต์กูเวพอนิ่งนี่ละเวที่ป่าเลยแค่เราจะเอาเลยที่เลยเจ้าหนูแต่มาห้องจะทำยาวยาจะมาสลับปัส อุบลเล็บปัตตคาโอตุเตงเอรูนอดาวิทยาจามาจิตะลิสานีกูติโลยิปูโซวาราตุยเมเตโรสุราวุตุยามเอทาริฮาตะเคคริสโตลาเมมีเชีย
ကျွန်တော်တို့မကြခင်ကျွန်တော်တို့အပြစ်အတွက်ယူဆောင်သွားမဲ့ဘုရားသခင်ရဲ့သူတငယ်ကိုပေါ်ညွှန်းနေတယ်ဆိုတာကိုကျွန်တော်တို့သိဖို့ရလိုပါတယ်။ဒါကြောင့်ဒီသခင်ခရစ်တော်ကြွလာခြင်းဟာပြည့်စုံဖို့ရအတွက်ဖြစ်ပါလေ။အဲမှာဆက်ဖတ်မယ်ဆိုရင်ကောင်းကင်နဲ့ဒီကြီးမပြည့်စုံမိတဲ့အောင်ပြည့်ညက်တိကျနဲ့အငယ်ဆုံးသောစာလုံးပရင်ဒုတလုံးမြတ်ပြည့်စုံခြင်းသို့မရောက်မီမပြည့်စည်ရ။ဘုရားသခင်ပေးတဲ့ဒီပြည့်ညတ်တရားဟာအမြဲတည်မှာဖြစ်ပါလေ။နေကြီးပဲအချိန်ထိတည်မှာလေ။ကောင်းကင်နဲ့နေကြီးမပြည့်စည်မိတဲ့အောင်တည်မင်းဒါပေမဲ့လူကမလိုက်နိုင်ဘူး။လူကမလိုက်နိုင်တဲ့အတွက်တခင်ခရစ်တော်ဟာကျွန်တော်တို့ဒီပြည့်ညတ်တရားအားလုံးကိုလိုက်နာနိုင်ဖို့ရန်သူဟာဒီလောကကိုကြွဆင်းလာတဲ့သူဖြစ်တယ်။သူအားဖြင့်သာပြည့်စုံချင်အခွင့်ရတယ်ဆိုတာကိုကျွန်တော်တို့သိရမှာဖြစ်ပါလေ။အဲကြောင့်လူက24 44မှာပဲလို့ပြောထားတယ်။သခင်ခရစ်တော်ကိုလည်းမောရှိရဲ့ပြည့်ညတ်တိကျမ်းစာ၌၎င်းပရောဖက်တို့ကျမ်းစာ၌၎င်းစာလံကျမ်းစာ၌၎င်းငါကိုယိမှတ်၍ရေးထားသမျှသောအချက်တို့သည်ပြည့်စုံရမည်ဟုငါသည်သင်တို့နှင့်အတူရှိစေကာသင်တို့ကိုသင်တို့အားဟောပြောသောအကြောင်းအရာတို့ကဤအကြောင်းအရာပင်ဒီမိန်တော်မူဒီပြည့်ညတ်တရားတွေကိုနားလည်စေဖို့ရာကျွန်တော်တို့ကိုလာပြီးတော့ဒီလိုအတိတ်ပဲရှင်းလင်းပြတဲ့သူကလည်းယေရှုခရစ်တော်ပဲဖြစ်တယ်ဆိုတာကိုတွေ့ရဥပမာတဲတော့ကဲတော်လေးကိုဝင်မဲဆိုလို့ရဥပမာနဲ့ပြောတကားတပေါက်ပဲရှိတယ်ငါဟာတကားဝဖြစ်တယ်ငါအားဖြင့်ဝင်ထွက်ပါလာမှာပဲဒီဖျားသခင်စီကိုရောက်မယ်အဲ့ဒီနောက်ကျော်သွားရင်ဆက်ဝင်သွားတဲ့အခါမှာဘာရှိလဲဒီကျွန်တော်တို့အစ်ပူဆိုတဲ့အရာရှိတယ်ဘုရားသခင်ကအသွေးမသွန်လောင်းရင်အပြစ်မလွတ်ဘူးဆိုတော့ဘုရားသခင်ကြီးပူဇော်တယ်ဒီဟာကလည်းယေရှုခရစ်တော်ကိုပုံဆောင်တာပဲနောက်ဆက်ဝင်သွားတဲ့အခါဘာရှိလဲစိမီးခုံရှိတယ်စိမီးခုံ၅စီးအလင်းဖြစ်တယ်တဲ့သခင်ခရစ်တော်ကပြောငါအားဖြင့်သာကျွန်တော်တို့ဟာခရစ်တော်အားဖြင့်သာကျွန်တော်တို့ဒီဝိညာဉ်မျက်စိဖွင့်ပြီးဒီဘုရားစီကိုမြင်နိုင်မှာတနည်းအားဖြင့်ကယ်တင်ခြင်းကိုကျွန်တော်တို့သိနိုင်မှာရရှိနိုင်မှာဖြစ်တယ်ဆက်သွားတဲ့အခါမှာရှိတော်မူရှိတယ်ခရစ်ခရစ်တော်ကဘာပြောလဲငါသည်အသက်မုန်ဖြစ်တယ်ဒါကလည်းသခင်ခရစ်တော်ကပုံဆောင်ထားတာပဲဒါကိုကျွန်တော်တို့နားလည်မှာဘုရားရှင်ရှိတဲ့အရာမျက်မှောက်တော်ရှိရကိုကျွန်တော်တို့ရောက်မှာဖြစ်တယ်တနည်းအားဖြင့်ယေရှုခရစ်တော်အားဖြင့်သာကျွန်တော်တို့ရောက်မယ်အခြားသောနိလမရှိဘူးဆိုတာကိုဖော်ပြထားခြင်းဖြစ်ပါတယ်။နောက်ဆက်သွားတဲ့အခါထို့ကြောင့်အချင်းသူသည်အငယ်ဆုံးသောပြညတ်တစ်ခုကိုကိုယ်တိုင်လွှဲကျူး၍သူတစ်ပါးတို့အားလည်းထို့အတူတုန်သင်၏။ထိုသူသည်ကောင်းကင်နိုင်ငံတော်၌အငယ်ဆုံးသောသူဖြစ်လိမ့်မည်။အချင်းသူသည်ကိုယ်တိုင်ချင်းသူတစ်ပါးတို့အားလည်းတုန်သင်၏။သူတို့ဒီကောင်းကင်နိုင်ငံတော်၌ကြီးတော်သူဖြစ်အခုက legalism ဟာလားကောင်းရာလုပ်ရင်ကောင်းရာရောက်မယ်ဒါလုပ်ပြီးရင်ဒါလုပ်ပြီးရင်ဒီကိုသွားမယ်ဆတဲ့အရာတွေကိုတုံ့တင်တာထက်ဘုရားသခင်ရဲ့ကယ်တင်ခြင်းဟာတော့ကျေးဇူးတော်ကြောင့်ကယ်တင်ခြင်းသို့ရောက်ရဤဆိုတဲ့ကိုမလုံနိုင်တဲ့အရာကိုသခင်ခရစ်တော်ကယနေ့ကားတိုင်းပေါ်မှာကျွန်တော်တို့အဖြစ်ချေးအတွက်ဒီလိုခံယူသွားတဲ့ဘုရားသခင်ရဲ့သူစငယ်အဖြစ်ကင်းစင်တဲ့သူစငယ်အကြောင်းကိုကျွန်တော်တို့ပြောပြရမှာဖြစ်ပါလေ၊သွန်သင်ရမှာဖြစ်ပါလေ။ဒါကြောင့်လဲရှင်ဘောလူကြီးကပြောတယ်။တနည်းအားဖြင့်ပြောရလို့ရှင်ဒီစကယ်တင်ယေရှုခြေဆုကိုရရှိပြီးသွားတဲ့အခါမှာခရစ်ယာန်ရဲ့အသက်တာ Christian living ကိုလိုက်လျှောက်တဲ့အခါမှာပရှင်နဝိညာဉ်တော်ကအထက်ကနေတိုးတင်မှသာလမ်းပြတဲ့အခါမှာဒါကောင်းတယ်ဒါမကောင်းဘူးဒါလုံးဝမဲဒါမလုံးဝဘူးဒါကဖျားချိုက်တယ်ဒါကဖျားမချိုက်ဘူးသာသဖြင့်ကျွန်တော်တို့ကိုညွန်ပြနေတဲ့အတွက်ဒီပြည့်ညတ်တရားတော်ဟာကျွန်တော်တို့သန့်ရှင်းခြင်းရှိတယ်သန့်ရှင်းခြင်းဖြောင့်မတ်ခြင်းကောင်းမြတ်ခြင်းရှိတယ်ဆိုတာကိုကျွန်တော်တို့နားလည်နိုင်လာမှာဖြစ်ပါတယ်ဒီမှာချစ်
symbology ဆက်ပြောထားတာတော်တော်မှရောမ6တစ်ကနေအဖေတို့ပြောရမည်နီကျေးဇူးတော်ပွားများစေခြင်းကအဖြစ်တရားကိုကြည်ညိုရမည်လားထို့တို့မနေရတဲ့အဖြစ်တရားမှဆုတေတော်သူတို့သည်ထို့တရား၌အဘယ်သို့ရှိရအောင်မည်နီကျွန်တော်တို့ကျေးဇူးတရားတော်၌ကျွန်တော်တို့အဖြစ်တရားကိုပြန်သွားမလားနောက်လှည့်မလားလုံနေအောင်မလားနော်ကျွန်တော်တို့ကမလုပ်နိုင်ဘူးမဲ့ဒီကေတင်ချင်းဟာကိုယူထားမှအပိုင်လက်ဝယ်ရထားတဲ့သူတယောက်ဖြစ်ပြီလားဆိုတာကိုဒီကနေ့ကျွန်တော်တို့မသိဘူးလို့ဆိုရင်ကျွန်တော်တို့ဟာအဖြစ်တရားထဲမှာပဲကျွန်တော်တို့ဟာကျင်လည်နေအောင်မှာဖြစ်တယ်ဆိုတဲ့အကြောင်းရှင်ဘောလူကြီးကထောက်ပြထားတယ်။ဒါကြောင့်ကျွန်တော်တို့ရဲ့အင်္ဂါကြီးကျွန်တော်တို့ကဘုရားသခင်ကျင်းဝတ်တဲ့ဒီပြိမာတော့ဖြစ်တယ်ဆိုတာကိုသိသွားပြီဆိုလို့ရှိရင်ကျွန်တော်တို့ဟာကိုဘုရားသခင်ကိုဆက်ကပ်မယ်ပြညာတရားလက်မှာမရှိဘူးယေရှုတရားလက်အောက်မှာရှိတော့ကြောင့်အဖြစ်တရားဒီသင်တို့ကိုမအုပ်ဆိုးရဒါကမှန်ကန်သွားပြီဒါဖြစ်လို့လေကျွန်တော်တို့အခုစစ်ဒီမှာစစ်လက်နဲ့ကြီးလူထွေနဲ့လက်နဲ့တောင်မှဟလာ guided missile ဒီဟိုလမ်းညစပီးစ်တွေပါတဲ့ဒုံးကြီးတွေဆိုပြစ်မှတ်နောက်ကိုပဲသွားတာเนาะတခြားနေရာကိုမသွားဘူးဒီလိုပဲဘုရားသခင်ကကျွန်တော်တို့ထဲမှာသင်္ရှင်းသောဝိညာဉ်တော်ဘုရားက GPS လို့ guide လုပ်တဲ့အခါမှာကျွန်တော်တို့ရှင်သာနေတဲ့လောကပေါ်မှာအသက်ရှင်နေတဲ့အခါမှာဘုရားသခင်ရဲ့ဘုံဘုရားသခင်ရဲ့ဂုဏ်တော်ကိုပဲသင်ရှားနေမှာဖြစ်တယ်ဒါမှကျွန်တော်တို့ဟာအလင်းကိုလင်းနိုင်မယ်ဆိုတဲ့အကြောင်းလေးကိုဒီနေရာမှာဖော်ပြထားလို့ပါဒီနိုတီတင်တော့အချင်းဒီပါရီရှဲတို့နဲ့ကျမ်းပြူဆရာတို့ချင်းတော့အချင်းထက်မလွန်မသာလေသင်တို့ဒီကောင်းကင်နိုင်ငံတော်တို့မဝင်ရချာဟူမှာအမကဆို၏ဒါကဘာပြောနေဖေးပါရီရှဲတွေကတည်တဲ့အတိုင်းနော်သူတို့ကသူတို့ကျွန်တော်တို့ကျမ်းစာထဲမှာဖော်ပြထားတဲ့အတိုင်းအခွန်ကန်နဲ့ပါရီရှဲဆူတောင်းတာမှလည်းကြည့်လို့ရှိရင်တွေ့ရပါဖြစ်လေပါရီရှဲတွေကအပေါ်ရန်အတင်းဖြောက်မှချင်းအားဖြင့်လာသူတို့ချင်းညာငါလောက်သူမကောင်းဘူးတော့ငါလောက်ငါထက်သူကဆိုးပါတယ်ငါကသူထက်အများကြီးတာပါတယ်ဆိုတော့ဒီပြင်ပအရာတွေပေါ်မှာကျွန်တော်တို့ချင်းကြတဲ့ဒီပါရီရှဲတွေနဲ့ကျွန်တော်တို့ကမလွန်မသားလေဘာဖြစ်မလဲကျွန်တော်တို့ကပါရီရှဲတွေလို့မဟုတ်ဘူးကျွန်တော်တို့ကခရစ်တော်အားဖြင့်ကျုံကြည်တော်အဖြစ်ကျေးဇူးတော်ကြောင့်ပေးတင်ခြင်းဒီကဲတင်ခြင်းဆုကျေးဇူးကိုကျွန်တော်တို့ရရှိပြီဆိုရင်ဒီသရှင်သာဝိညာဉ်တော်ဖျားကကျွန်တော်တို့ကိုဖြောင်းမရနိုင်စီစေတာကျွန်တော်တို့မလုံနိုင်ဘူးဖျားသခင်ရဲ့စံချိန်ကအရမ်းမြင့်နေဖျားသခင်ရဲ့စံချိန်ကိုရောက်ဖို့ရအတွက်ဒီပြည့်ညတ်တရားကိုကြော်ပြီးတော့ကျွန်တော်တို့ကိုဒီဖျားသခင်စီကိုရောက်ဖို့ရအတွက်သရှင်သောဝိညာဉ်တော်ဘုရားကပြုပြင်ပေးတယ်ဆိုတဲ့အကြောင်းအရာဖြစ်ပါတယ်။ကျွန်တော်တို့ဒီမှာဖြစ်နော်ဒီဥပမာအနေနဲ့ကျွန်တော်ပြတာအစ္စရေးမှာဆဘတ်အလီဗေးတာရဲ့နော်တကယ် orthodox CU ကျင်းတဲ့ဒီဂျူးတွေပဲစီးတဲ့ဒီဒီ6ရက်1ရက်မှာဒီ rest မျိုးဝတ်ချင်းရှိတဲ့နေပါသူတို့ကဓာတ်ရှိတာဒီတက်လေကားကိုပဲစီးတယ်။တာမန်ကျွန်တော်တို့ဂျန်ထိုင်းကြီးစီးဒီတပားအမျိုးသားကြီးစီးတဲ့ဓာတ်လေကားကိုသူတို့မစီးဘူး။ဒီဓာတ်လေကားကဘာလဲဆိုလို့ရှိရင်ဓာတ်လေကားရှိမှရက်လိုက်ဥပမာအထက်20 30ကိုသွားမယ်ဆိုလို့ရှိရင်ရက်လိုက်သူ့အလိုလိုပွင့်နေအထက်တိုင်းအထက်တိုင်းမှာရက်တယ်ပွင့်နေရက်တယ်ပွင့်နေကိုလိုချင်တဲ့အထက်20ရောက်မှကိုယ်ကစင်းသွားရုံပဲဘလောက်ကြာမလဲဒါကဘာပြောကြလဲဆိုတော့6ရက်မှာတရက်အလုံးမလုံးရဘူးဆိုတဲ့ဟာတွေကဂျူးလေးမှာတော့အရှံကိုပညာချက်တွေကများတယ်မောရှိရဲ့ပညာစေချက်ကိုသူတို့ကချက်ထွင်တဲ့အခါမှာ600အစိတ်ဖြစ်လာတယ်သူတို့တာမော့လို့ရေးထားတဲ့ဒီ commentary တွေကိုကြည့်လို့ရှိရင်ထောင်းကြော်တယ်သူတို့လိုက်ရမယ်ပညာချက်တွေအဲ့ဒီဟာတွေနဲ့သူတို့ကတွာလာနေတာကျွန်တော်တို့ကျေးဇူးတရား
လက်ထက်မှာရှိတဲ့သူတွေကျွန်တော်တို့ကတပါတော့အမျိုးသားတွေစီတဲ့ခလုတ်ကိုနှိပ်လိုက်ရုံပဲအထ20ဆိုတိဆိုအထ20တန်းရောက်သွားတယ်။နော်ဒါတို့ပြချင်တာဘာဖြစ်လို့လဲဖိဟသခင်ဟာကျွန်တော်တို့ကျေးဇူးတရားအောက်ထဲမှာကျွန်တော်တို့ဟာကျေးဇူးတော်ကြောင့်ပြင်လည်နေရပြီ။နော်သူတို့ကနှုတ်မဆိုရင်တဲ့ဥတလုံးနှလုံးမလို့ရှိရင်ဒါကခွန်အားကိုသုံးရတဲ့အတွက်အဲ့ဒီနေ့မှာဒါကအားကိုသုံးရတဲ့အတွက်အလုံးလုံးတယ်ဆိုပြီးသူတို့ကတွက်တယ်။အဲ့ဒီလိုပဲဓာလီကားကိုနှိပ်လိုက်တယ်ဆိုလို့ရှိရင်ဒီရက်စစ်စီးသွားတယ်မီးပွင့်သွားတယ်အလုံးလုံးတယ်ဆိုတဲ့သဘောကိုသူတို့ကခံယူထားတဲ့အတွက်ဒီလိုလှုပ်ခြင်းဖြစ်ပါလေလို့ဒါကြောင့်တခင်ခရစ်တော်ဘယ်လိုပြောထားလဲကျိုးဝဲတော်ကျမ်းပြည့်စရာပါရိရှဲတို့တင်းတို့ဒီအမင်္ဂလာရှိကြ၏အကြောင်းမူကအဖြူတုတ်တော်တင်းញိုင်းတွင်နေတူကြ၏သူတွင်ဒီအပြင်း၌တင့်တယ်စွာတကားအတွင်း၌ကလူတွေအယူအနစ်အခြေအမျိုးမျိုးနဲ့ပြည့်လျက်ရှိသည်နော်သို့တူတင်းတို့ဒီအပြင်း၌လူတို့ရှိမှဖြောင့်မဟန်ရှိအတွင်း၌ကကျိုးဝဲခြင်းမတရားသဖြင့်ကြင်ချင်းနဲ့ပြည့်လျက်ရှိဒီတင်းញိုင်းကုန်ရှိအထင်ကြီးတော့ပြတာအပြင်ပန်းအပြင်ကတော့ဖြူဖွေလှပတောက်ပနေတာပဲအတွင်းမှာကတော့နန်းစောပုတ်တိုးနေတာပဲပြောချင်တာကအပြင်ပန်းကိုကြည့်တဲ့မှာဖျားမဟုတ်ဘူးကျွန်တော်တို့ကိုယ်ွယ်တဲ့ဖျားကအတွင်းကိုစိတ်နှလုံးကိုချိန်နေအတွင်းကိုကြည့်တယ်ကျွန်တော်တို့အပြင်ကဘလောက်ပဲအလှဆင်တာဆင်တာဖျားသခင်ရှိမှတင့်တယ်တော့သူမဟုတ်ဘူးနော်ဒါကိုကျွန်တော်တို့သဘောပေါက်ရတယ်ကျွန်တော်တို့ရဲ့အသက်တာမှာကျွန်တော်တို့ကမတိမတာနဲ့ကလဖာထိုးခြင်းနဲ့အသက်တာနဲ့အသက်ရှင်ကြရတယ်ဟာဒါလေးကတော့ဘာမှမဖြစ်စလောက်ပါဘူးဒီနေ့ကတော့ငါပြန်ပန်းနေဒီနေ့ကတော့ဘာလုပ်ရမလဲဒီနေ့ကတော့ဘာလုပ်ရမလဲဒီနေ့ကတော့ဒီနေ့အဖြစ်ကျွန်တော်တို့အသက်တာမှာကျွန်တော်တို့အရေးတွေနဲ့ရှုပ်ထွေးလာတာဖရာကခတ်သိမ်းလို့အရနိုင်ရှိတယ်။တော့ကျွန်တော်တို့ကညာလို့မရဘူး။ဖရာသခင်ကကျွန်တော်တို့ကိုဘယ်နေရာတော့တော့မလွတ်ဘူးဆိုတာစာလံကျမ်းမှာကျွန်တော်တို့သိတဲ့အတိုင်းเนาะဒါကြောင့်ကျွန်တော်တို့ရဲ့အသက်တာမှာဖရာရှင်ရှေ့မှာဖြောင့်မတ်မှန်ကန်သောအသက်တာနဲ့ရှင်တက်ဖို့ရန်အရေးကြီးပါတယ်။နှုတ်မဆွေတော့ပါရီရှဲတို့တဲ့မလုံးမတာလို့ရှိရင်မလုံးပါလေเนาะဒါကြောင့်ကျွန်တော်တို့ရဲ့အသက်တာကိုပြေရပါစေ။ဒါကြောင့်ကျွန်တော်ဒီမှာရှင်းပြအပ်ထားပါတယ်။ဒီဘက်ကတော့အပြင်ဖြောက်မှရှင်းတခင်ခေတ္တပြောတဲ့အတွင်းဖြောက်မှရှင်းကကျွန်တော်တို့မသိငါ27ကနေဟို44ကြားထဲမှာရှိတဲ့အကြောင်းအရာလေးကိုကျွန်တော်ဒီမှာပြထားတယ်။ပြည့်ရတရားကတော့ဘာပြောလဲလူအသက်ကိုမတတ်နဲ့ဒီဘက်ကကြတော့အမြတ်ဒေါသထွက်တာနဲ့သူ့အသက်ကိုတတ်ပြီးတာဒီဘက်ကပြည့်ညတ်တရားကတော့ပါလဲသူ့မယားကိုမပြစ်မှားရဒါပေမဲ့တခင်ခရစ်တော်ရဲ့တရားကသူ့မယားကိုကိလေသာသိမ့်နဲ့ကြည့်တာနဲ့သူ့မိမကိုပြစ်မှားပြီးပြီဒီမှာကြည့်လိုက်ရင်ပြည့်ညတ်တရားကကိုနစ်ဆက်ဆိုင်တော့သူ့ကိုချစ်လို့ရန်သူကိုမုန်းလို့ဒါပေမဲ့ဟိုမှာကတော့ရန်သူကိုပဲဘုရားသခင်ကိုဆူတောင်းပေးရမယ်ကျွန်တော်တို့မလွယ်ပါဘူးဒါတွေဟာတော်တော်မလွယ်တဲ့ကိစ္စတွေပဲရှင်းပြလိုက်ကျွန်တော်ဥပမာနဲ့ပြောမယ်ဆိုလို့ရှိရင်တော့နားလည်လွယ်အောင်ပြောမယ်ဆိုဥပမာကျွန်တော်တို့လူဖြတ်တဲ့လမ်းမှာကားနဲ့သွားရင်းနဲ့ကိုယ့်ရဲ့ရန်သူကိုမချေနှက်တဲ့လူဟာကားဘိန်းပေါက်နေတာတွေ့ပြီအဲ့ဒါဆိုရင်ပြည့်ညတ်သဘောအရာအရာသူ့ကိုဝင်တိုက်တယ်မတတ်ဘူးလူအသက်ကိုမတတ်နဲ့ဒါဆိုရင်ပါလိရှဲတယ်လို့ပြောလဲအပါလေးမသိကြအောင်စောင်းပြီးကားကိုဆက်မောင်းသွားမှာပဲဒါပေမဲ့အတခင်ခရစ်တော်ရဲ့ဒီနည်းဥပဒေသားကတော့ပါလဲတွေ့ရင်ကိုယ့်ရဲ့ရန်သူကဘိန်းပေါက်နေတော့ရက်မယ်ဘာအကူအညီလိုလဲကျွန်တော်လုပ်ပေးမယ်ဆိုပြီးတော့ဒီလိုကူညီရမယ်။နော်ကျွန်တော်တို့ရဲ့အသက်တာမှာလည်းကျမ်းစာမှာဒီသဘောပဲပြောထားတယ်။ကျွန်တော်တို့ယေရိရှလင်မြို့ကနေယေရိခေါမြို့ကိုကြွားတဲ့သူတအူဟလာဓာပြားတွေတိုက်တဲ့အခါမှာဘာမှမဆိုင်တဲ့လူကပ
ဖာအာဒီယပရောဟိတ်တွေလေဝိအမျိုးသားတွေကကြိုသွားပြီမဲ့ကုညီတယ်ဒီဟာကကိုနစ်ဆက်ဆိုင်တော်သူကိုကိုနစ်အမြဖြစ်တယ်ဆိုတဲ့အကြောင်းအရာလေးကိုခြုံငုံပြီးတော့ဒီဇာလေးကိုကြည်ကြည်အားဖြင့်ကျွန်တော်တို့သဘောပေါက်မှာဖြစ်ပါတယ်အဲကြောင့်ယောမ30ကဘယ်လိုပြောတာလဲသူစီရဲ့အပြစ်ကိုထင်ရှားစေပြီးဖြစ်တော်ကြောင့်ပြည့်ညတ်တရားဖြစ်အားဖြင့်ဘုရားသခင်ရှေ့တော်၌အပေရသူများဖြောက်မတ်ရသို့မရောက်ရဘုရားရဲ့စံချိန်ကအယမ်းမြင့်နဲ့လူကမလိုက်နိုင်ဘူးအဲ့ဒီအခါမှာလူကတည်တည်ပြင်လူရင်းဒါကြောင့်လည်းအောက်မှာကြည့်လိုက်ရင်ယုံကြည်ခြင်းအပြင်ဖြောက်မတ်ခြင်းတို့ရောက်စေခြင်းကပြည့်ညတ်တရားသည်ခရစ်တော်ထံသို့ငါတို့ကိုပို့ဆောင်၍ငါတို့ရဲ့အခိန်ဖြစ်သည်ကျွန်တော်တို့ကိုခရစ်တော်ထံကိုပို့ဆောင်၍ဒီပြည့်ညတ်တရားကဒါလေးတွေလုံးဒါလေးတွေကကောင်းတယ်ဒီဟာကဖျားကြိုက်တယ်ဒါကဖျားမကြိုက်ဘူးကျွန်တော်တို့ကိုထိမ့်သိမ့်ပေးတဲ့အတွက်ဒီပြည့်ညတ်တရားကပယ်မှုလားအရာမဟုတ်ဘူးနော်ပထမရှားစားကြမှာကဘာဖြစ်ကဘာရဲ့နောက်ဆုံးဟလာပြစီတဲ့အချိန်ဒီတည်နေမှာဒါကြောင့်ပြင်းနေတဲ့ဘုရားသခင်ဘုရားရည်ထားတဲ့ပြည့်ညတ်ကိုကျွန်တော်တို့ထိနိုင်မှာဖြစ်ပါတယ်။ဒါကြောင့်ကောရိန္သုနှစ်51မှာဘုရားသခင်ဒီအပြစ်နဲ့ကင်းစင်တော်သူကိုငါတို့အတွက်ကြောင့်အပြစ်ရှိတော်သူဖြစ်စေတော်မူ၏။အကြောင်းမူကားငါတို့ဒီထိုသူအားဖြင့်ဘုရားသခင်ရှိတော်၌ဖြောင့်မတ်တော်သူဖြစ်နေအကြောင်းကိုပြန်စဉ်းစားကြည့်ကျွန်တော်တို့ဟာစေဆိုတဲ့အဖြစ်အသားဖြစ်ကြောင်းကျွန်တော်တို့ကိုယ့်ကိုယ်ကိုသိရမှာဖြစ်ပါလေ။မသိသေးဘူးဆိုလို့ရှိရင်ကျွန်တော်တို့ကပါလေ။ကျွန်တော်တို့အခုဒီမှာဒီမှာအမှုတွေရင်ဆိုင်နေတဲ့အရာတွေကိုကြည့်လို့ရှိရင်ကျွန်တော်တို့က mistake နဲ့ပဲသွားတယ်။မှားရင်းသွားပြီ။ကျွန်တော်မှားမိတယ်။ dictionary မှာကြည့်မလား။ဘာဖြစ်လဲ။ error for counting ။ဟလာမှားပြီးတော့ရေးတွက်မိတယ်။မှားပြီးတော့ကားလုံးမိတယ်မှားပြီးတော့တွက်ချက်မိတယ်မှားပြီးတော့ဒီသူများမေးရကိုပြမမိတယ်နော်တကောအရက်တော့မူးသွားပြီးတော့မှားရွေးမိတယ်ဆက်သဖြင့်ဖြစ်အဲ့ဒါမဟုတ်ဘူးဘုရားသခင်ကငါ့ဟာအပြစ်ကြီးတယ်ကိုကိုကိုတည်တဲ့စိတ်အပြစ်ဆိုတဲ့ဟာကိုကျွန်တော်တို့သိမှကယ်တင်ခြင်းဆိုတဲ့ဆေးပြားကိုလိုအပ်မှာဖြစ်တယ်ဒီ mistakeသိဆိုရဲမှားရင်းသွားပြီဆိုရင်ကဲတင်ရှင်ကိုမလိုဘူးဒါကငါနောက်တစ်ခါပြင်လိုက်ရင်ရတယ်ငါနောက်တစ်ခါငါကိုပြင်ပေးမယ်ဆိုရင်ဒါကကောင်းသွားမှာပါဒါကြောင့်ကျွန်တော်တို့ရဲ့အသက်တာမှာကိုယ့်ကိုယ်ကိုဝန်ခံတတ်ဖို့ရလိုပါရဲ့ဒါကြောင့်ကျွန်တော်တို့ဒီမှာရေးထားတဲ့ကလာနာဆက်သုံးပါကျွန်တော်ဒီလူချင်းခွင့်ကိုရတော့သူဖြစ်ကြတယ်တော်တယ်သာတိတကတိအခွင့်ကိုပေးရကိုယ်ချစ်တဲ့ကိုမတုံးကြနဲ့အချင်းချင်းချင်းအမှုချင်းကိုစောင့်ရကြရောတစ်ခါလေကျွန်တော်တို့အဲ့လိုခုနလို abuse လာလူချင်းခွင့်ကိုကျွန်တော်တို့တကယ်ဖျားသခင်ရဲ့ကျေးဇူးတရားကိုကျွန်တော်တို့နားလည်ဖို့လိုတယ်ဒါဆိုရင်ကျွန်တော်တို့ကိုကျွန်တော်တို့ကျူးစားတာမဟုတ်ဘူးကျွန်တော်တို့ကိုချစ်လို့လို့ဖျားသခင်ရဲ့ဂရုမာကျွန်တော်တို့ပုံမှာစိတ်ရောက်တဲ့အတွက်ကျွန်တော်တို့ဟာလေသူ့ဖယားကိုအချင်းမဲ့ချစ်လာတဲ့အခါမှာကျွန်တော်တို့ဘေးတော့ဝင်ချင်းကကျွန်တော်တို့နဲ့ဆက်ဆိုင်တဲ့သူတွေကိုကျွန်တော်တို့ချစ်တာမှဖြစ်တယ်ဖယားကိုမချစ်သေးသေးရင်ကျွန်တော်တို့ချစ်တတ်မှာမဟုတ်ဘူးဆိုတဲ့အကြောင်းလေးကိုဒီနေရာမှာတွေ့ရပါတယ်အဲတော့ကျွန်တော်တို့နားလည်လို့အဘီစီဆိုတဲ့အရာလေးဟာတကယ်ကဒီတင်ခြင်းအတွက်လိုအပ်တယ်ဆိုတဲ့အတူောက်လေးနဲ့ကျွန်တော်ဖော်ပြထားပါတယ်။အေးဆိုရင် admit ဝန်ခံရင်းစီရမပါဝန်ခံကျွန်တော်ဟာအပြစ်သားဖြစ်ပါလေ။ကျွန်တော်ကိုကျွန်တော်မကယ်တင်နိုင်ပါဘူး။ကျွန်တော်ဟာကယ်တင်ရှင်လို့ပါလေ။ကျွန်တော်မှားပါတယ်ဆိုတဲ့အကြောင်းဝန်ခံမှုရှိရမယ်။အဲ့ဒီနောက်မှာ belief ဆိုတဲ့ယုံကြည်ခြင်းကလိုက်လာမယ်။ခရစ်တော်ဟာကျွန်တော်တို့အပြစ်ကြောင့်ဒီလောကကိုကြွလာပြီးကျွန်တော်တို့ကိုလာကျတင်နေ။ဟောကျွန်တော်တို့ရဲ့အဖြစ်ကြီးကိုဆက်သွားတဲ့သူဟာယေရှုခရစ်တော်ပဲဆိုတဲ့အရာကိုကျွန်တော်တို့အခုနလိုစိတ်နှလုံးထဲမှာယုံကြည်မယ်နှုတ်မှာဝန်ခံမယ်ဆိုရင်စီဆိုတဲ့ကောအောင်ရှင်ကိုဖိတ်လက်ခံမှုရှိရဘုရားသခင်တန်ရှင်းမဝင်တော့ဘုရားကကျွန်တော်ကိုပဲ့ပြီးတစိတ်ခတ်ထားတယ်ဒ
ဒါကြောင့်ဘယ်သူမှကျွန်တော်တို့ကိုလူယူဖြတ်စည်းလို့မရဘူးဆိုတဲ့အစ်စ်ဖြစ်လာတယ်။ဒါကြောင့်ကျွန်တော်တို့အမြဲကျွန်တော်တို့စစ်မှာလူရဲ့အောင်လို့ ABC အနေနဲ့မှတ်ထားမယ်ဆိုရင် Admit Believe Call or Heal ဆိုတဲ့ဖျားသခင်ဒါဟာကျွန်တော်တို့ကေတင်ခြင်းနဲ့ကေတင်ခြင်းဆိုတဲ့ Salvation ကိုဖော်ပြဒီအရာ Admit ဝမ်းမခံဘူးဝမ်းမခံလို့ကျွန်တော်တို့ဟာဖျားသခင်ကေတင်ခြင်းမလိုဘူးမလိုတဲ့အတွက်ကိုကိုကိုငါသာလေငါဘဝရဲ့ငါပဲကိုင်းစင်ဆိုပြီးငါနဲ့ပဲဆက်သွားနေမှာပဲအဲ့ဒီချိန်မှာငါအုပ်ဆိုးတဲ့အခါမှာငါရှာဖွေထားတဲ့အရာတွေပုံမှာငါချိန်မှတ်တယ်ငါဝမ်းမြောက်တယ်ဆိုတာဒါကယာယီပါပဲဒါဖြစ်လို့လေကျွန်တော်တို့ဘုရားသခင်ကပတိကြီးကိုဥပမာပေးထားတယ်နော်ငါပတ်စံလေးရှာပြီးငါအတွက်လုံလောက်ပြီးစပကြီးအချင်းချင်းနေရာမှာအာကိုဖြတ်ပြီးတော့အသက်ဆောင်မယ်မိငါဝိညာဉ်ပျော်ပါပါမွေးနေတော့ပါတသက်လုံးခံစားပါတော့ပြောတဲ့ချိန်မှာဘုရားသခင်ကတညာချင်းမှာရုပ်သိမ်းတော့သူ့ကိုဘယ်လိုခေါ်လဲလောကအနေနဲ့ချင်းချင်းသခင်ဒါပေမဲ့ဘုရားသခင်ကသူ့ကိုအချင်းလူမှာစင်ရဲတာလို့ခေါ်ဘုရားသခင်ရှိမှာစင်ရဲတဲ့သူမဖြစ်ဖို့ရအတွက်ဒီကနေ့ကျွန်တော်တို့ဘယ်အရာကို priorityခံမလို့ဘုရားသခင်ကသူသားသမီးကိုသူတိပိတာကျွန်တော်တို့ခလေးတွေရှိတယ်ကျွန်တော်တို့ခလေးအင်ကြီးစုပ်ပြဲနေတယ်ဖနာခွာပြုတ်နေပြီဆိုရင်ကျွန်တော်တို့မိဘတွေမဝယ်ပေးဘူးလားဝယ်ပေးမှာပေါ့ကျွန်တော်တို့ကိုစန့်ချီတမင်မြမကကြီးထွက်ထားတဲ့ဘုရားသခင်ကကျွန်တော်တို့ကိုထိန်းနိုင်တဲ့ခလေးတွေပေါ်မှာကျွန်တော်တို့ကဘလောက်ချစ်ဒီထက်မကချစ်တယ်ဆိုတာကိုကျွန်တော်တို့နားလည်ရမယ်ဘုရားသခင်ကသူသားသမီးတွေကိုဘယ်တော့မှလိလိမရှိတဲ့ဖခင်ဆိုတာကိုကျွန်တော်တို့နားလည်ဖို့လိုပါတယ်။ဒါကြောင့်ကိုနှစ်ဆက်ဆိုင်တော့သူကိုကိုနှစ်အမြချစ်တော့ဟူပြည့်ညတ်တပါအဝေးချင်းပြည့်ညတ်တရားရှိသမျှကိုအဖြူနဲ့ချင်းရာရောက်၏။ဒါကပါပေဟာကကြီးမြတ်တယ်လေပြည့်မြတ်တရားကကြီးမြတ်တယ်လားမေတ္တာတရားကကြီးမြတ်တယ်လားဒီနှစ်ခုကိုဆက်ဆက်ကြည့်လိုက်ရင်ကျွန်တော်အခုနပြောသူဘုရားသခင်ကိုချစ်နိုင်မှဒီရရှိလာတဲ့ဒီမေတ္တာကဒါဘာသူကိုချစ်နိုင်မှဒါမှအောက်မှာဆက်ဖက်သခင်ဖြစ်ကြောပြောတယ်ငါကိုချစ်လေငါပြည့်မြတ်သူကိုဆောက်ရှောက်ကြလို့ဘုရားသခင်ကိုအရင်ချစ်ရမယ်အရင်ချစ်မှကြံတဲ့အရာတွေကလူလူလေးဖြစ်သွားမှဖြစ်ပါလေ။ဒါကြောင့်ကျွန်တော်ရဲ့အစက်တာမှာ first priority ဘုရားကိုအရင်ဖြစ်ပါ။ဘုရားကကျွန်တော်တို့ကိုတာဝန်ယူတဲ့ဘုရားဆိုတာဒီကနေ့နားလည်ဖို့ဘုရားလိုပါလေ။ဒါကြောင့်ကျွန်တော်နောက်ဆုံးအနေနဲ့ကျွန်တော်ဒီကျမ်းစာလေးစာလံ19နော်17ခုနှစ်ကနေဆက်။ထာဝရဘုရားဤတရားတော်ဒီဆုံးလင်းပြီးဖြစ်စိတ်ဝိညာဉ်ကိုပြည့်ပြည့်တတ်၏။ထာဝရဘုရားဤတည်ပြီးခံတော်မူချက်သည်ဟုတ်မှန်သည်ဖြင့်မလိမ္မာတော်သူတို့ကိုလိမ္မာစေတတ်၏ထာဝရဘုရားဤနေဥပေသာတို့သည်ဖြောင့်မတ်သည်ဖြင့်စိတ်နှလုံးကိုရှင်လန်းစေတတ်၏ထာဝရဘုရားဤပြည့်တော်သည်စင်ကြယ်သည်ဖြင့်မျက်စိကိုရှင်လင်းစေတတ်၏ရှင်ထမကများစွာသောရှင်စေတမျက်သက်ဖွယ်ဖြင့်ဘုရားဤထမကပြာလဘူတဲ့ချူကြဤတရားတော်အဖြစ်ကိုတော်ဤကျွန်သည်တတိယဤတရားဆောင်ခြင်းအကျိုးသည်ကြီးလာပါ၏ကျွန်တော်တို့ဘုရားကျောင်းနေတက်တယ်ကျွန်တော်တို့လုပ်တယ်တော့တခြားအရာတွေကိုဝတ်တရားတာဝန်အရာသူအခုနာဖာရိရှဲတွေလိုသူများရှေ့မှာတစ်တယ်ဘူးသူများရှေ့မှာမြင်တာအောင်ကျွန်တော်တို့ရှဲလို့ဝတာဟုတ်လားကျွန်တော်တို့အပေါ်ရတဲ့ဘောကြီးနဲ့ကျွန်တော်တို့ရဲ့အသက်တာထဲမှာရှိနေမယ်ဆိုရင်ကျွန်တော်တို့ဟာအတုအယောင်ဖြစ်နေတယ်ဒါကိုကြည့်ပါဘုရားဆိုရင်ဘုရားသခင်ရဲ့ဘုရားသခင်သခင်ဘုရားရဲ့နေ့ရက်မှာကျွန်တော်တို့ဟာဝိလျော်နိုင်မှာမဟုတ်ဘူးကျွန်တော်တို့ကထိုင်နေပေမဲ့အခြားအရာကိုစိတ်ကအယံမြန်တဲ့အတွက်အခြားအရာတွေအခြားကိုယ်ဆွဲလာတဲ့အရာတွေစီပေါ်မှာပဲစိတ်ကတွားနေမှာဖြစ်တယ်။ရောက်နေမှာဖြစ်ပါတယ်။ဒါပေမဲ့ဒီမှာစာလံဆရာကတော့ဖျားဖို့တကယ်ချစ်ပြီဆိုလို့ရှိရင်မျက်စိကရှင်းလင်းသွားပြီ။နော်။ဒီတရားနှုတ်ကိုပြားရင်ထက်မကပြားလို့ရတဲ့ကျိုးထူတယ်။နောက်ကပတ်တော်ကိုကျွန်တော်ဖတ်လာမယ်။စ
ဖွဲ့လာလာမယ်နေ့ရက်တိုင်းဟာကျွန်တော်တို့ထမင်းစားသလိုနေ့ရက်တိုင်းဟာကျွန်တော်တို့ကော်ဖီစောက်သလိုနေ့ရက်တိုင်းဟာကျွန်တော်တို့အဟာရပြည့်တဲ့အရာတွေစနက်တွေစားသလိုကျွန်တော်တို့စားတတ်လာမှာဖြစ်ပါလေဒါကကျွန်ဒီတတိယရေတရားဆောင်ခြင်းအကျိုးဒီကြီးလာပါ၏ဒီတော့ကျွန်တော်ရဲ့အသက်တာမှာဒါကအရေးကြီးပါတယ်နောက်ဆုံးပြောခြင်းနဲ့ကျမ်းစာလေးကတော့ဒီစကြေလ36:26-29စိတ်နှလုံးတစ်ကိုငါပိမိသဘောတစ်ကိုတွင်းထားပြီးဒီနောက်ကိုခန္ဓာလေးကကျောင်းနှလုံးကိုလုံးပြီးအသားနှလုံးကိုပိမိငါဝိညာဉ်ကိုလည်းသင်တို့အထက်ကိုတွင်းနေသဖြင့်သင်တို့ဒီငါဤတရားလမ်းသို့လိုက်ရင်ငါစီရင်တော်မူချက်တို့ကိုစောင့်ရှောက်ကြလိမ့်ဒါကနှလုံးနှလုံးမဟုတ်တဲ့ကျွန်တော်တို့ကြောက်တယ်မူတဲ့ကြောက်ကကြောက်တယ်မူတဲ့လူဆိုရင်သိရဲ့နော်ဒီကြောက်မထွက်မချင်းစီးလိုက်ကြောင်းမှာဘလောက်လဲအရန်ခံစားရတာမျက်ရည်တစ်စက်ကျတယ်နော်ဒီခြင်းငယ်တစ်စက်စွန့်ဖို့ရမျက်ရည်တစ်စက်ကျရတဲ့အစ်စ်ထီချတယ်ဒါပေမဲ့ဒီကြောက်ဖြတ်သွားပြီဆိုလို့ရှိရင်ဘလောက်များပြိုမလဲဒီကြောက်ရှိနေပြီမဲ့လေကျွန်တော်တို့ဒီအမမဖြစ်တဲ့အချိန်ငယ်မှလည်းရှိတယ်။အဲ့ဒီအချိန်လုံးမှာကျွန်တော်တို့ခိတခဏတော့ဝမ်းမြောက်ရတယ်၊ပျော်ရွှင်ရတယ်။ဒီနေ့တော့မနာဘူး။ဟလာဒီအချိန်ကလေးတော့မနာဘူး။အာမနက်ဖြန်ပြန်လာလာပြီ။စသဖြင့်ဒါပေမဲ့ဖိအားသခင်ကကျွန်တော်တို့ဒီကြောက်ကလေးတော့မှကျွန်တော်တို့ကြောက်ကထဲကနာနေဒီနှလုံးနှလုံးဒီအသက်ရဲ့အခြေအမြစ်ဖြစ်တယ်ဆိုတော့ဒီနှလုံးထဲကမာကျောနေတဲ့ကြောက်ဘုရားသခင်ရှိမှဘလို့မှမတင့်တယ်ဘူးဘလို့မှကျွန်တော်ဟန်ဆောင်ထားပေမဲ့လေဒီကြောက်ကြီးကိုဘုရားသခင်ကထုတ်ပေးလိုက်ပြီဆိုရင်သူကသူ့ရဲ့ဝိညာဉ်ကိုတွင်းထားတဲ့အခါမှာတရားလမ်းကိုလိုက်တယ်ငါစီရင်တော်မူချက်ကိုဆောင်ရှောက်တယ်ဖျားရှင်နဲ့မိစ္ဆာဟာရမပြတ်ဘူးဖျားရှင်နိုင်မွေ့ပြောလေနေ့ရက်တိုင်းဟာအရာခတ်သိဟာဖျားရှင်ကြောင့်ပဲဖျားရှင်ဟာအရာခတ်သိကိုတာဝန်ယူလေဒါကြောင့်ကျွန်တော်တို့အတုရာအစစ်လာနောက်ဆုံးတွားရမယ်လမ်းကတော့သာဝရလမ်းနဲ့တွေ့ပဲရှိတယ်ဘယ်ကိုတွားမလဲကိုယ့်ရဲ့ရွေးချယ်မှုတက်ဆိုင်ပါလေဒါကြောင့်တချို့ကဆိုကြကိုယ့်ပတ်ချက်မှာကံကျမတိုင်းပါသွားကြမယ်ကံကျမမဟုတ်ပါဘူးကျွန်တော်တို့ရဲ့ရွေးချယ်မှုနဲ့သာဆိုင်ပါလေဒီကနေ့အတူလားခရစ်တော်ရဲ့စစ်မှန်တဲ့နောက်လိုက်အစ်စ်လားဒီကနေ့ခရစ်တော်ကိုမင်းမရဲ့ကဲတင်နိုင်ရှင်အရှင်သခင်ခရစ်တော်ကိုရရှိပြီးတော့လက်ဝယ်ပိုင်နိုင်မရသေးဘူးကျွန်တော်ဟာအပြစ်သားဖြစ်ပါလေဆိုတာကိုဝန်ခံပြီးတော့ခေါ်ဖိတ်လက်ခံမယ်ဆိုလို့ရှိရင်ဒီနေ့ဟာတော့ကေတင်ရနေရဖြစ်တယ်။အစဉ်ပြေကျွန်တော်တို့ရက်တွေကနီးလာပြီ။ဒါကြောင့်ကျွန်တော်တို့စင်ကြင်ပါလို့ဒီနှုတ်ကပတ်တော်လေးနဲ့ဒီကနေ့ဝင်ရကြပါလေ။အယောက်စီတိုင်းပေါ်မှာဖျားရှင်ကောင်းကြီးပြပါစေလို့